ကျန်တော့ဖီနဲ့မမဆောင်လက်ထပ်တော့မယ်လို့ပြောဆိုနေကြတဲ့ပုံမှာကိုရိုင်းဝင်ခံလာခဲ့တဲ့ကျန်တော့ပရိသတ်များရှင်လက်ရှိချိန်မှာတော့ကျန်တော့ဖီကိုကျော်စွာနဲ့မမဆောင်တို့ကမကြခင်မှာမင်္ဂလာဆောင်တော့မယ်ဆိုတဲ့တဲ့င်းကပရိသတ်တွေကြားမှာအရန်ကိုလူပြောများနေခဲ့ရပါတယ်အကြောင်းရင်းကတော့မမဆောင်ကကျန်တော့လေးကိုအခုနောက်ပိုင်းမှာမှဖို့ပြတာရီကျန်တော့ရဲ့အိမ်ထိသွားရောက်တာရီရှိခဲ့တယ်လို့ကျန်တော့ဖီကိုကျော်စွာနဲ့လည်းအများရန်တူတူရှိနေတာရီကြောင့်ဒီတဲ့င်းကအရန်ကိုဟောက်နေခဲ့ရတာဖြစ်ပါတယ်ကျန်တော့ဖီကိုကျော်စွာကလည်းကျန်တော့ရဲ့အရှင်ကြောင့်လူသိများကျော်ကြောင်လာခဲ့ရပြီးရနောက်လက်ရှိချိန်မှာဆိုရင်ကျွန်တော်ကြောင်ညာရိုက်သွားရင်ကိုကျော်စွာကအနောက်ကနေလိုက်နေခဲ့တာဖြစ်ပါတယ်မမဆောင်ကတော့ကျွန်တော်ချူးချူးစီမာနေစဉ်ကလေးကကျွန်တော်လေးကိုတမိတယောက်လိုချစ်ပေမဲ့အခုလက်ရှိကျွန်တော်အဖေကိုကျော်စွာစီကိုကျွန်တော်ပြန်သွားတဲ့အချိန်မှာတော့မမဆောင်ကပူပြီးအကဲပူကကျွန်တော်ရဲ့အိမ်ကိုခဏခဏလာနေခဲ့တာဖြစ်ပါတယ်ဒါပြင်ပြီးခဲ့တဲ့ဂျပန်နိုင်ငံဆိုရင်လေဟိုတယ်ခန်းတစ်ခုမှာ live လွှင့်ရမှာကျွန်တော်နဲ့မမဆောင်အပြင်ကျွန်တော်အဖေလည်းအတူတူရှိနေခဲ့တာကြောင့်ပရိသတ်တွေကမမဆောင်နဲ့ကိုကျော်စွာကယူလိုက်ပြီလားအများရန်အတူတူတွေ့နေရတာကြောင့်ဒါမှမဟုတ်လည်းမကြခင်လက်ထပ်တော့မှာလားဆိုပြီးတော့မေးမြန်းနေခဲ့ကြပါရဲ့ရှင်ဒီသတင်းတွေ online ပေါ်မှာများစွာထွက်ခဲ့ပြီးတဲ့နောက်မှာဆိုရင်တော့မမဆောင်ကအခုလိုပြောနေရတာတွေကရက်လို့ရပါပြီကျမ၏ဂုဏ်သိက္ခာတွေလည်းထိပါးကုန်တာကြောင့်ဆက်လက်ပြီးထပ်ပြီးတော့အခုလိုပြောနေအောင်မယ်ဆိုရင်တရားဥပဒေအရေးယူသွားမယ်ဆိုပြီးတော့ပြောခဲ့တာဖြစ်ပါတယ်အဲ့နောက်မှာဆိုရင်တော့ကျွန်တော်ကသူ့ဖေနဲ့မမဆောင်တို့ကိစ္စနဲ့ပတ်သက်ပြီးမီဒီယာရှေ့မှာအခုလိုပဲဖြေရှင်းလာကြတာဖြစ်ပါတယ်။ကျွန်တော်ကအနီဆောင်ကကျွန်တော်ကိုချက်လို့ရန်ကုန်ရောက်ရင်လည်းမုံဖိုးရီအမြဲပေးနေကြပါ။အခုလည်းအလုပ်ကိစ္စတွေအတူတူလုပ်ကြရတာကြောင့်အပြေရန်လိုလိုအတူတူရှိနေကြတာပါ။အဖေနဲ့အမြဲတမ်းအတူတူရှိနေတာမဟုတ်ပါဘူး။ကြောင်ညာရရင်နဲ့ဆုံကြတာပါ။အနီဆောင်နဲ့ဖေနဲ့ကဘာမှမဆိုင်ပါဘူးနော်။မကြခင်မှာလက်ထပ်တော့မယ်လို့ပြောဆိုနေရတွေကသတင်းမှားပါ။ဒါကြောင့်မို့လို့အနီဆောင်နဲ့အဖေကိုအထင်မလဲကြပါနဲ့ဆိုပြီးတော့ကျွန်တော်ကသူ့ဖေနဲ့မမဆောင်မကြခင်မှာလက်ထပ်တော့မယ်ဆိုပြီးထွက်ပေါ်နေတဲ့တဲ့အပေါ်မှာမီဒီယာရရှိမှာဖြေရှင်းလာကြတာဖြစ်ပါရဲ့ရှင်ပရိသတ်များရှင်ကျွန်တော်ကတော့ပရိသတ်တွေကြားထွက်ပေါ်နေတဲ့သတင်းကိုသတင်းမှဖြစ်ကြောင်းဖြေရှင်းလာခဲ့ပြီးမဲ့ပရိသတ်တွေကတော့ကျွန်တော်ဖေကိုကျော်စွာနဲ့မမဆောင်တို့ကိုတကယ်လက်တွေ့ဘဝမှာယူဆချင်နေကြတာပဲဖြစ်ပါတယ်ပရိသတ်တို့အထဲမှာရောတကယ်လို့ကိုကျော်စွာနဲ့မမဆောင်တို့လက်ထပ်ဖြစ်ခဲ့ရင်သဘောတူကြမှာလားဆိုတာ comment မှာပြောပြခဲ့ကြပါအောင်ရှင်